Medani zakar ke sama baju tu kanker. Meda di dalam di itu kan tu tidak besar. Medani zakar ke sama baju tu kanker. Meda di dalam di itu kan tu tidak besar. Loge tada wa lili komi bola lokda gawa dwenai. Meda ni da gara meda ilu bwebhyu pa wengwe la minyi di. Dharma tada wa dhwe imya zero adaye shonga kao mwanswa. Dukhan gara dhule wanda. Ale shun biu na lo se wan lang la ya ku chan da go biu le ye. Padu ya le gen wen bi le maka a e ya bo shun ya a da ye tong pa pa se da di. Meda di da la ra di meda bwe le ya a e da sang di a ya ho wa do pye. Meda di da la ra di meda bwe le ya a e da sang di a ya ho wa do pye. Udi da bong gong gong da mua mala di doi agonga. Baza gaba ki wen di yi na di ne miya swa ta da wa do di. Dukhan du ku se e ga bi yang kwa yu. Wan da da kwa chan da ja wa se gong da di. อโลวะเมยเจกินดุรสินเมยตองเสดบะเมยเสเมยอนันตสัจจาวะเมยชีจะตะอนันตตัตตวะเวเปยังคะเตกินเยยะเสโวสินเยคะเตกินเยยะเสโวนะโลสิวะเอชัญญะเสโวเมตตาจะตุโกโลจะยะอโกเสยนะพยาโกเสยนะพยาเอยังกวา Thank you.
di nalo asin do shwin pyung kya ba si ဒီကေငါရကိုသင်္ချာပူဇာဖို့အဓိကထားပြီးတော့တောင်းတဲ့ကြီးကိုတည်တောင်းပါဘုန်းကြီးတို့ယုတ်တည့်ရဲ့လက်ထက်စ
ဆရာမြတ်ကိုင်းမထားတဲ့အတွက်ကြောင့်ဘယ်နှခုနေ့ကတည်ထောင်တယ်ဆိုတာဘုန်းကြီးတို့ရုပ်တရားမပြောနိုင်ဘူးဥက္ကရာဥသောနေ့ကိုပြီးရင်တော့ရမယ်တမန်ဥက္ကရာဥသောနေ့ပြောနိုင်ရင်လည်းဘယ်နှခုနေ့ကတည်ထောင်သွားလဲတွေ့ဝင်းနေဟာအဲ့တော့ဝမ်းနဲ့ရတော့တာပါလေလို့ဆိုတော့နေ့ကရင်းကြီးကိုမစိုးရင်ဆိုပြီး သာသောကရာမစောပြာကြီးတို့တည်ထောင်သွားတဲ့လိက္ခေသင်္ကြန်မှာမစိုးရင်တက်ရက်မစိုးရင်တက်ချိတတ်တဲ့အဘိဓစ္စမာရတဂုရုဆရာတော်အရှင်သီရိန်သာဘိဝန္တအစရှိတဲ့စောပြာတွေရဲ့လမ်းညွှန်မှုစီမံကိုကဲမှုအောက်ကနေပြီးတော့တရားစီဖြစ်နေတာဘုန်းကြီးကဒီကနေ့ထုတ်ဝန်းနေတဲ့အနေနဲ့ဒါပြောခြင်း မစိုးရင်စရောပြာကြီးနဲ့မစိုးရင်ဒိဋ္ဌတာဥမ္မောင်းတော်သို့မဟုတ်စရောဥပန္ဒဝါတို့တည်ထောင်တဲ့ဒီနိဂေအသိဉာဏ်မှာအစဉ်သဖြင့်မစိုးရင်တိုက်တာလေဩဝါဒအစဉ်သဖြင့်ပေးလို့ဩဝါဒဆေးရနေရာမှာရှိလို့အစဉ်သဖြင့်မစိုးရင်တိုက်တာသာသနာမှာနေလာတဲ့သူပြည့်တော်မူကြတဲ့စရောပြာတွေကအစဉ်သဖြင့်ဒီနိဂေအသိဉာဏ်မှာဆက်လက်ပြီးတော့စောင့်ရှောက်ဒိဋ္ဌိနဲ့နေရာမှာ ရှိတဲ့တယ်ရှိရမယ်ဆိုတာကိုတကယ်လေးဘုန်းကြီးတို့တရားပွဲမှာဘုန်းကြီးတို့ကလည်းဩဝါဒဆရာလာဖြစ်နေတော့ဘုန်းကြီးတို့ကတော့ဩဝါဒတရားအနေနဲ့ဒါပြောတယ်အဲ့တော့ဒီကနေ့မစိုးရင်စရောပြာကြီးနဲ့မစိုးရင်ကျောင်းတွဲဥပန္ဒဝကနေဖြစ်လာတဲ့ပရမယဥမ္မောင်တို့တည်သွားတဲ့ဒီကျောင်းတဲ့ကြီးထဲမှာ နိဂေသာသနာတော်ထွန်းကားရေးဆိုတာကိုဆက်လက်ပြီးတော့ဆောင်ရွက်နေကြတယ်တတိတကားတွင်နိဂေသာသနာတော်ထွန်းကားရေးအသင်းရှိကြတဲ့အသင်းသူအသင်းသားတွေရောနိဂေကျောင်းတဲ့ကြီးကိုကြီးကြပ်အုပ်ချုပ်တော်မူနေတဲ့ဆရာတော်များရောအထူးသဖြင့်တော့ဆရာတော်ဦးတည်သောပါကဒီနိဂေသာသနာတော်အသင်းကြီးရဲ့ဩဒါစတိယဖြစ်တော်မူကြတဲ့တိပိဋကတရဆရာတော်တွေ အလုံးရောပေါ့လေဘုန်းကြီးတို့လည်းဩဝါဒစီရတင်ထားလို့ဒါဘုန်းကြီးတို့ကဘေးသင်းနဲ့ဩဝါဒကိုဒီကနေ့ဒါပေးပါလေဆိုတော့ဘုရားကုဒကဩဝါဒစီရစရိုလ်ကိုလည်းခြိလိုက်မစိုးရင်ဆက်နွယ်ဆိုတာဒီမှာပြတ်တလို့ဖြစ်နေတယ်အဲဒါကြောင့်မစိုးရင်စရိုလ်ပြန်ကြီးတည်တောင်းထားတဲ့ဒီအသင်းမှာမစိုးရင်ဆက်မပြတ်သင့်ဘူးလို့ဒါ လေးနဲ့ဘုန်းကြီးတို့ပြောပါတယ်ဒါကြောင့်သင်လျော်တဲ့အချိန်မှာဆရာတော်ဦးသေးရင်သာဘိဝန္တတို့ဆရာတော်ဦးရာဇဓမ္မဘိဝန္တတို့အစရှိတဲ့ဆရာတော်တွေကိုဩဝါဒစီရအဖြစ်နဲ့တင်ထားပြီးတော့တို့ဆရာတွေရဲ့လမ်းညွှန်ချက်အောက်မှာဘုန်းကြီးတို့ကဘာမှအလုံးလုံးကြတဲ့အခါကြလို့ရှိတယ်ဘုန်းကြီးတို့ဗာကြည့်ကလေးလို့ဆိုလို့ရှိတယ်နော်အင်္ဂလိပ်စလုံးတစ်ခုရှိတယ် ထိတ်ကနေပြီးတော့ဘာမှအလုပ်လာလုပ်လို့မလုပ်လို့ဒီအသင်းဒီအဖွဲ့ထိတ်ကဘသူရှိပါတယ်ဆိုရင်အဘာတဝန်းလုံးကပဲဖြစ်ဖြစ်တိုင်းပြည်အဝန်းကပဲဖြစ်ဖြစ်မော့ကြည့်ပြီးတော့လေးစားလောက်တဲ့ပုံကထိတ်ကရှိရအဲ့ဒါကိုဖိကဟက်လို့ခေါ်ဥမာဒေရဝါဒသာသနာပြုတက္ကသိုလ်ဆိုလို့ရှိရင် ကဘာလုံးကသိတယ်ပမာဏံသာဆရာတော်အရှင်သီလနန္ဒဘိဝသကိုပမောကချုပ်ဆိုပြီးတော့တင်ထားလိုက်ဆရာတော်ကတနေ့နှစ်လသုံးလပဲလာပြီးတော့အလုပ်လုပ်နိုင်တယ်ဒါပေမဲ့ပမောကချုပ်ဘသူလဲဆိုတော့အင်တာနေရှင်နယ်တက္ကသိုလ်ပြည့်တဲ့အတွက်ကြောင့်အင်တာနေရှင်နယ်ဖိကဟက်အင်တာနေရှင်နယ်ခေါင်းဆောင်အနေနဲ့ကဘာအရရကသိတယ်ဆရာတော်ကိုပမောကချုပ်တင်ထားလိုက်တာ တက္ကသိုလ်ရဲ့ဒါဂုံချက်ပြည့်ဖြစ်ပါအလွန်အရေးပါအရေးကြီးတဲ့ကိစ္စများကြရဲ့အဲဒီဆိုကဘာအရရကသိအလေးပြုတဲ့ဆိုတော့ကိုပင့်ဖိတ်ပြီးတော့ပင့်လျောက်ပြီးတော့ဘုန်းကြီးတို့စီမံကျဲတွေချလိုက်လို့ရှိအာအလွန်ပဲကျဲတွေရှိပြီးတော့ကဘာရှိတဲ့လူတွေကလေးစားပြီးတော့တက္ကသိုလ်ရဲ့ချက်တည်းကထူးထူးပြည့်ပြီးတော့လှပတဲ့အနေထားမှာရှိတယ်
Erayong finger head to the take on it. Along everything I see there, Nila, the subject of Mudas, no Jiru, Oiro, Jilu, then Yiri, my take a ten tar, then, ten tar, ten tar, then, Sura, Dal, Oiro, Sura, Yomare. Ibidiga, the Rasobiari, Leve, Oa, the Sriya, Babe. Now Nila, the subject of Mudas, sorry, both of them, Mazoe, so ye teach on the then Mudu, Mazoe, and no, I see the less. เอ่อนาวอวะระเปอวะระคันอยู่เวอาจารย์อัลลอฮ์ซาชิลาเนี่ยบุญญีโตปูปี้တော့ปิปิสงสงเปียวมาวะตะกะนี้တော့บุญญีโตธรรมกถาอณีเนี่ยบาเปียวมั้ยล่ะสรุปบุญญีโตข้อนี้เนี่ยธรรมอสีอเส้นมาอมโยตมีเอ็งมาณีเนี่ยอมโยตมีฤาเยอิตะเทพเวยะอุทุปปัตติฤา ดันสีพี่တော့ဟောတယ်ธรรมศีลีဖြစ်ပါအဲ့ဒါကြောင့်အိမ်မနေတဲ့အမျိုးသမီးတို့ရဲ့ဣရတဲ့ဘွယ်ရတဲ့ဓမ္မศีลีဓမ္မအစည်းစင်မှာဒီကနေ့နေ့ငယ်သာသနာတော်ထွန်းကားရေးသင်ကြီးမှာရောက်လာတာကဘယ်သူလဲဆိုလို့ရှိရင်ခௌဇုတ္တရာတဲ့ပြိဿရေဘယ်သူရောက်လာခௌဇုတ္တရာ ခௌဇာပုတ်နဲ့ဥတ္တရာပုတ်နှစ်ပုတ်ကိုစက်တာဥတ္တရာအမေဘေဘေးတဲ့နာမည်ရင်ခௌဇာဆိုတာကခါကုန်းနေတဲ့အတိပ္ပယခါလီကုန်းနေတဲ့ဥတ္တရာဆိုတဲ့အမျိုးသမီးလေးတယောက်ဒီစလုံးနှလုံးကိုပေါင်းဆက်ပြီးခေါ်တဲ့အခါမှာခௌဇုတ္တရာ เดี๋ยวผิดเอริโกสุตตระโกเนี่ยสอพระญาติก็อิระเดบวชชี้หมอกต่อหมู่เด้บาอิระเดเลยสอยินบหุตุตะอิระเดปริตัยย่อจิบาบหุตุตะบหุตุตะอิระเดอะเชอานันดาเนี่ยทัตตุเว อเชอานันดาญาติบหุตุตะอิระเดญโญโกขุสุตตระยะอเชอานันดาจารติปิฏกะดระสุปิรถัดยะเลยไอ้นี่นอกมาธรรมบานาคาริกะบาถัดยะขุสุตตระเยอะจ้องอะหยาโกบัจจิไลลุชิตุแลเวอะตะกะตากะเปียวทาเดติปิฏกะดระเวเตคาลีกงเนี่ยเมฆคลีเตยะ ปิริกะ3บ่อล้นบหุตุตตะญาณปิริกะ3บ่ก็จ้วนๆจริงๆตัดเตสั่งล้วยเตเอริเจ้าตู้ก็บหุตุตตะติปิริกะธระสุบิรอะนี่ลุบ่งี้รอทัตตะราเลยก็กုံปุพยาไปก็หมู่เรป่วยก็บหุตุตตะอิระเดนอกตะคู่ตู้ทุจนาก็มาชี้เตเลยสุเตยหอติกัง เตยอหอลองก้องเนี่ยด้วยจองเลยเป็นธรรมกฐิกะบ่เลยปู่ยะเมฆะลีบิ่มแม้คาลีก้องเลยสุบิ่รอเถนะไม่เต็มเลยปิริกะต้องบ่งเลยส่องเลยเตยอหอเลยอลองก้องเลยปิ่รอปิริกะต้องบ่งมาบ่มีมีเปี้ยนๆตุกะอกลงผีซ้อนไหนเด้โบตุตะอลอมญา เอราจาเอตระกะไบกะเวมัมมะตาวิกานังบหุตุตานันธรรมกฐิกานังยะติดันขุสุตตระไบกะเวหันโตเมวุจิตตะตุมัมมะตะตะนิงาปะยังชินโกรเมยะตะตะนาโรมะยะริตังยะอิตังขุสุตตระจินขุสุตตระโซระอะโยตะมีวิอัตติชิบาเวอิ เอตังอิตังขุสุตตระตุขุสุตตระโสระอะโยตะมีติธัมมกฐิกานังธัมมะโกหอปโยจะกงโตโพธุตตานะปิฏกะทั้งบงเนี่ยบหุตุตะอลอมญาจะกงโตมามาตาวิกานังอะเปยยะสงฆะมะโกไล่นาจะกงโตอุปาสิกะตังตะกัมมะอะปองโตด้วย
Egan, Ega, Amya, so, a dozen, a bazon, the hoddy, Pippe, Ilo. Bada, Navigos, Yabia, Dumbo, Bia, Babinu, the Kozo, Dara, Uba, the Gan, Kozo, Dara, Soram, Yodamigo, Bodu, Da, Damagatika, Edrega, Tani, Bodu, Dam, Yare, Damagatika, Edda, Yandu, Night, Tabedi, Gonzo, Madre, Jimmy, Domu, get Babinati. အမျိုးအချင်းနဲ့ပြိဿရေမကြည့်ကြပါဘူးအိန္ဒိယပြည်မှာရှိကရှိကြတဲ့လူမျိုးအနေနဲ့ပြောရင်ဗျာမဏအဲခတ္တိယဗျာမဏဝိသသုဒ္ဓလို့လူမျိုး၄မျိုးရှိခတ္တိယဆိုတာရေမြေအုပ်စုတဲ့မင်းမျိုးဗျာမဏဆိုတာဝေဒသုံးပုံကိုအပိုင်စည်းတဲ့ပညာဓာတ် ပုံနာမျိုးဝေဒဆိုတာကစီးပွားရေးလုပ်ငန်းတွေကိုအကုန်လုံးချုပ်ကန့်ထားတဲ့ကုန်သွယ်ကြီးမျိုးသုဒ္ဓဆိုတာကတော့ရေမြေလည်းမပိုင်ဘေးတင်သုံးပုံလည်းမပိုင်ဘူးမတက်ဘူးစီးပွားရေးလုပ်ငန်းလည်းကြီးကြီးကျယ်ကျယ်မလုပ်နိုင်သူတို့ကတော့လက်မှုလုပ်ငန်းလေးတွေနဲ့ကိုယ်နဲ့ကလူမျိုးကြီးလက်သုံးပါးကခိုင်းသမျှစေသမျှလုပ်ရတယ် အလုသမလေသမဆင်းရဲသာမျိုးတဲ့အဲ့ဒါကသုဒ္ဓသုဒ္ဓမျိုးလို့ခေါ်တယ်ရှင်းတော့ကရှိခဲ့တဲ့အမျိုးကြီး၄ပါးခေါ်ဆိုတရာဟာဘယ်မျိုးတွေကလဲဆိုရင်သုဒ္ဓမျိုးတွေကတဲ့အမျိုးမမြတ်ပါအမျိုးကိုဗဒနာတရားတွေအိန္ဒိယအနေနဲ့ပြောတာမြတ်ဗုဒ္ဓသာသနာတော်နဲ့ကြည့်ရင်တော့အမျိုးဟာဗဒနာမဟုတ်ဘူးအကျင့်သာဗဒနာ အကျင့်ကောင်းရင်ဘယ်လူမျိုးမဆိုမြတ်တယ်အကျင့်ရောက်ရွှေလန်းတော်တွေကရွှေပလင်ပေါ်နေတဲ့ဗျင်ကြီးလဲလူရုပ်ဖြစ်နိုင်တာပဲအဲ့တော့ဗုဒ္ဓသာသနာတော်ကတော့ဓမ္မသီသာလျင်ပဒါနာသို့သောရှိဟောင်းအယူဆတွေကတော်လန်လို့မလွန်နိုင်တဲ့အတွက်ဟောဒီခုံးဆုံးတရားဆိုတဲ့အမျိုးသမီးလေးဟာ ဘယ်မျိုးလာမွေးလဲဆိုတော့မျိုးကြီးလေးပါးနဲ့ပြောရင်သုဒ္ဓဆင်းရဲတဲ့အမျိုးပါ။ဒါဖြင့်၄ဆင်စီသမေစာဖို့လောက်ရတဲ့လုပ်ငန်းကဘာလဲလို့ဆိုလို့ရှိရင်ဟောခက်လို့လွယ်လွယ်ပြောလိုက်ရင်ကလေးထိန်ရတယ်။ကလေးထိန်ရှင်းတော့ကခေါ်သလိုခေါ်ရင်တော့အထိန်တော်ဘာလို့လဲပြိတ္တ ကလေးထိန်ပြီးတော့အသက်မွေးရှာမိဘနှစ်ပါးကအလက်ကလေးထိန်သူလည်းပဲကလေးထိန်သုံးတော်လေးပဲကံကောင်းတာကဘယ်ကလေးတွေသွားထိန်တယ်လဲလို့ဆိုတော့ဒီကလေးဟဲ့လားမူကြောင်းပါညာစသည်ကကလေးမျိုးမဟုတ်ဘူးသူကတော့နန်းတော်တွေကကလေးတွေထိန်တာဆိုတော့အဲတော်တော်လေးသူကအတက်တန်းတော့ကြမင်းနန်းတော်တွေကမူမသေးနာပတိတွေမွေးတဲ့ကလေးတွေအေး မင်းမိဖုရားတွေကမွေးထုတ်တဲ့ကလေးတွေကိုထိန်းတဲ့အထိန်တော်ရဲ့သမီးတော့ဖြစ်အဲ့တော့အထိန်တော်ရဲ့သမီးဖြစ်ပြီးကမှာခုနကထုချွန်တာကတိပိဒကသုံးပုံဆောင်တဲ့နေရာမှာထုချွန်နှစ်ကတရားဟောတဲ့နေရာမှာထုချွန်သုံးကဘောဓုဒ္ဓများတဲ့နေရာမှာထုချွန် အဲ့ဒါဒီကနေ့အမျိုးသမီးတွေအားကြဖို့ကောင်းတာဘုန်းကြီးတို့ဒါပြောတာပါငါဘုရားအောက်တန်းချမ်းလီခြင်းဆိုပြီးတော့စိတ်အားငယ်မနေဘုရားဗုဒ္ဓသာသနာမှာဒီလိုထူးချွန်အောင်လုပ်ပလိုင်းလို့ရှိရအလိုလိုဘာဖြစ်လဲဓမ္မကနေဘဝကိုမြင့်ပေးလိုက်ဒါကြောင့်နိဂေသာသနာတော်အသိကြီးရဲ့စာမုပ္ပဲတွေမှာအမျိုးသမီးတွေဝင်ပြီးတော့ဖြေတာဟဲ့လားအတူတူပြင်းတာဘုန်းကြီးတို့သိလိုက်ရှင်နေနိဂေဓမ္မနဘသုံးပါအ
ရှင်ထုံးကိုနှလုံးမူပြီးတော့လိုင်းနာအတူယူကြတဲ့သူတော်ကောင်းတွေမို့လို့ဘုန်းကြီးတို့ကအတူအားနဲ့ပြီးတယ်ဂုံနဲ့ပြုတ်အဲ့ဒါဒီကနေ့မြတ်ဗုဒ္ဓသာသနာတော်ကိုကြီးညိုမိကိုပြီးတော့အထူးသဖြင့်မိမွေဖမွေဆိုတဲ့မစိုးရင်ဆိုတော့ဘုရားကြီးကမွေးထုတ်လို့
umama ubandawa ubandawa ne basoi soroga ni di thanglo mi ke atin naw sia yi na su founder ji na yak bo le di thang tu na u tha do kwe ba bi de naw pai ma set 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 bi do sia do tan ga ro le set le than saung ja madana pisi li ba dai ka phit ne kaung me ma phyu bi do ka set le bi do di a tin ji ma Rana Jisili Vataka Lopi Nijara Tete Dandanda Jisi Amwe Tet Momyate Bale Dhamma Amwe Padana Amwe Go Tete Dandan Kanyujara Era Yau Vajiraka Sevira Tete Nujinaka Khosu Darago Acha Khosu Darago Acha Mabjudiru Yau Mamaru Yau Dadaru Yau Momoru Yau ခေါဆုံးတရာလေးကိုအကြပြီးတော့ဘုရားဟောဖို့ပိဋကသုံးပုံလေးကိုကျက်ပြီးတော့ရုပ်ဆိုးပြီးတော့အဲ့ဒါနဲ့တိုင်းပြည်ကြော်ကြတဲ့ဂုံတုတစ်ခုများယူနိုင်ရင်အဆိုးတော်ဆိုတဲ့နာမည်တဲ့ဘူကောင်းတယ်လို့ဒါလေးဘုန်းကြီးတို့ကလေးအနေနဲ့ပြောသွားခြင်းပါဟုတ်လားခေါဆုံးတရာတို့ထုံနှလုံးကိုပြီးတော့ဒီဂုံမျိုးကိုယူအပ်အဲ့တော့ဘုန်းကြီးတို့ ညဘုရားသာသနာမှာဒီဓမ္မနဲ့ပတ်သက်လာလို့ရှိရင်လူဘဝကအလိုလိုမြင့်အဲ့တော့အထင်းတော်သမီးဆိုတဲ့ကြေးကြွန်ဘဝကဖယားဣတတိပေးလိုက်တာနဲ့သူကကြေးကြွန်ဖြစ်ကတခါလေးလွတ်မင်းကသုံးဘုံကိုဆောင်းလိုက်တာနဲ့ကြေးကြွန်ဖြစ်ကတခါလေးလွတ်ကောသံဘီပြီဥဒိနမင်းရဲ့နန်းတော်မှာပါမဝတိဆိုတဲ့ ဥဒိနဗျင်ကြီးချစ်စွာသောအလွန်ချစ်စွာသောဥဒိနဗျင်ကြီးရဲ့မိဖုရားတယောက်ကအနာကံပြီးတော့သူ့ကိုအလုတ်အကျွေးအစီအပါဖြစ်နေထားတာအဲ့တော့ဥဒိနဗျင်ကြီးရဲ့မိဖုရားသာမန်ဝတိရဲ့အနီးနားမှာအလုတ်အကျွေးအစီအပါဖြစ်ထားရကလည်းပဲနောက်ဆက်ခံရတဲ့သာမန်ဝတိနောက်မှာဆက်ခံရတဲ့ဒီခေါဆုဒရာရဲ့တိချာအစီအပါကပါလဲဆို ပန်းဆက်ရဒီဘနပါကနန္ဒရေကကလေးထင်းတယ်သမီးကလေးခိုးဆုတ်ရတာကဘာလို့ရလဲပါမဝရီကိုပန်းဆက်ရအဲ့တော့ပန်းဆက်ကြုံမအဖြစ်နဲ့နေရာကနေဒီဓမ္မဂုံတွေသူ့နှလုံးသားမှာထုံမိပြီဆိုတဲ့အချိန်ကြတော့ပန်းဆက်ကြည်ကြုံအဖြစ်ကပါဖြစ်လဲလွတ်သွားတယ် အဲ့ဒါကြောင့်ဓမ္မဆိုတဲ့ဥစ္စာဟာဘဝရဲ့တန်ဖိုးကိုတင်ပေးတာမိသားကြီးဘဝရဲ့တန်ဖိုးကိုဗာနဲ့မြင့်တယ်အဲ့ဒါပါပဲနှလုံးသားမှာဓမ္မအယီပြည့်အောင်လှုပ်ထားပါလို့ကောင်းမြင့်လို့ရောမပြုတ်သေးသေးရောဒါလည်းဘုန်းကြီးတို့ကတစ်ဆက်တည်းဒီကနေ့ပြောသွားပါတယ်ရင်နှလုံးသားထဲမှာဓမ္မအယီမပြည့်ဘူးဆိုလို့ရှိ အဲ့ဒါဘဝကဂုံတက်ဖို့ခက်ကိုရောကြေးကျွန်ဖြစ်က20လွတ်တာအထင်းတော်ရဲ့အဖြစ်ကရောပြီးတော့ပန်းတော်ဆက်အဖြစ်ကပါ20ကြေးကျွန်ဖြစ်ကလွတ်အဲ့တော့ freedom ဆိုတဲ့ဒီ လොမြောက်ခြင်း liberation ဆိုတဲ့ လොမြောက်ခြင်းကဘာနဲ့ရလဲဆိုတော့ဓမ္မနဲ့ရမြတ်စွာဘုရားကိုရောမြတ်ရဲ့ချီးမြှောက်မှု ရမဇောရင်ဆိုကြီးတို့ချင်းမြောက်သွားတဲ့အဲ့ဒီဂုံကြီးတွေကိုအလုံးဝတဲ့အသင်ကရှိတဲ့လူကြီးတွေရောအဲ့လာကြောင်းတက်ကဇာရောသံဃာတော်တွေရောညီရောနောင်တော်တွေရောအကုန်လုံးတပိတကာကမတွေရောဒီဂုံကြီးကိုဆက်လက်ပြီးတော့ထိန်းထားနိုင်ဖို့ကအလုံးအရေးကြီးတဲ့အနေထားရှိပါတယ်ပရီဇာဗေးရှင်း ဆိုတာအရေးကြီးတယ်ပရိုမော့မလုပ်နိုင်တော့ပရိဇတ်လုပ်ထမ်းနိုင် လူဟာတာဝန်တော်ကျေပရိစ္ဆာမလုပ်နိုင်လို့ပျောက်ကွယ်သွားရင်တော့အဲ့ဒါတာဝန်ပြည့်ရကြအဲ့ဒါကြောင့်အားလုံးပဲ preservation ထိန်းထားပါ promotion တိုးတက်အောင်လဲဆောင်ရွက်ပါနောက်တစ်ချက်ကတော့ propagation ပြန်ပွားသွားအောင်လဲဆက်လက်ပြီးတော့လုပ်ပါလို့အေးနိဂေသာသနာတော်ပါသနာအရေးကြီးတဲ့လုပ်ငန်းကြီး၃ခုဒါရှိပါတယ်ထိန်းသိမ်းခြင်းရဲ့ပြန်ပွားအောင်ဆောင်ရွက်ခြင်းရဲ့ပြီးတော့
preservation, propagation, and promotion. Era adika lungani tonya. Kwenega konsul doye sajangu preidai pianji ji adai sajangu chile yin kabada dinga sama hovya. Bodo mudra payalete diga sara jibe idadeya poguriha. You know, Mr. Man, what do you go? You know, please be song song, since I say, yes, I'll be a word of Kuwa Aya. Gotan be mu, was Sura Mure. Aya, what of? Kuwa Anyi, Gotan be, Gotti, Shui Chong La. Aya, was those in the go, you know, Nayaruga, Cheta. Go ayare aga godan bi myo ma wa su re godan bi ma tin cha re chang dai ji thong ku shi godi da yong chang dai godaka tathe sao de pavarika yong chang dai de pavarika tathe sao kokuta yong chang dai kokuta tathe sao paida ye chang dai ji ben lo ma Anima also be the Melo Daga Uti Nashimian Buddha Dadana Roma Lili Nene, that way Yongji Jim Machida, men. Those in the Roma Mibiak Naya Apia in me Lawele Yalo Somala Tao Nansam, Yong Nansam, Lope Yomala, Mibia, a short Nayoga Apia. The Yoga Dama Wadi. Myabaya dan daya nabi thoda ban di tha. Myabaya dan daya nabi do buddha bhava pibitata phit tha le thoda ban ma ti ne o. Buddha bhava pibitata phit tha. Ho ta ba ka ma gan di de poun na myo. Mya sa bya tadana ro ko chi le ma chi chin mu, chan le ma cha chin mu, chi le ma chi nyo chin mu, maysa de di. Sanjay Bai Mahima Niyago Di Bhaya Ha Lewelaya Thabito Mi Bhaya Miao De Aho Dupa Vaha Malao Pyong Shuen Saya Kao Malay Sura Brita Ji Tui Ji Tui Ji No Toro Ani Thaka Shuen Nando Ye Shuk Tui Ha Miao Ibe Era Gara Dhamma Vari Ye Achangu Hore Akha Jama Pobito Pohito Pire Sonso Pyodama Imanire Amyotamiri Iridenya Vodhu Dego Dansi Jorekama Dhamavari Vodhu Lebe Nau Lamava. Tengrira Ninge Dhananara Dhangayi Dhinjima Amyotamiri Yadhyaya Aninepoli Oyirukata Amyotamiri Apitya Sabira Kozokdara Achyamu Yobare. Era Dhamavari Ka Bhyan Shengwa Tane Alu Jinyore Kobeka Magani Ka Bhyane Dhangaro Rego Dugale Asendabhyan Anakushit Bheer Takhu Lepo Bhyane Dhangaro Do Godan Bhigo Wen Lare Akha Magani Mibaya Ka Lumai Di Bhyane Ya Dhangago Bhavamati De Lumai Amudamare Ajyam Mu Aung Tai Bheer Piyane Dhangaroro Myo Awen Langani Lugu Ji Ne Saung Biro Sekhai Ne Biro Gheri Ne Bhe Gheri Ne Dabyo Myo Bhe Vansere Luga Se Ani Myo Awen Ne Goga Che Ananda Ka Sik Bhe Ne Dabiro No Tadana Bhe Khayi Dhi Myo Chanta Ke Piyanjan Su Bhaya Brita Ye Badule Piyanjan Ne Da Oda bang lau besuro berita je senyit dan sesura sihira boya, no? Era jom piannya basur di lo. Era biasa piannya menci de cinta ananda. Di mah sedek, jadi naku di mah sembi mah ngabaya pian he so sewen bar. Naujaro selai de hala amude kesari nyai bar. Era go shiga sa so de yao yi dware, padu yi le ro madu yi bu. Kodam bi bi paya shen chua se na, shen ananda le yao lai ba re, du bo se yi so dware.
ကိုယ်တော်မိမိဘုရားရှင်ကြွစဉ်ကရှင်အာနန္ဒလျှောက်လိုက်ပါတယ်ဒေသနာကမအကျယ်မာဂန္ဒီအယုဒ္ဓမှာသူ့အသွင်ပြင်ဘုရားကမကြိုက်ထားကြဘူးဘာမဝရီကလှုပ်တာတွေကိုကွယ်ခယုတမင်းမြန်စွာစိုက်တယ်လို့သူ့လင်ကိုသွားကတိုက်တိုက်ပြီးတော့ဘုရားမကဲ့ကိုယ်တော်မြတ်ကြီးကိုကွယ်ဆဲဆိုရင်ရွတ်တယ်တဲ့ဘုဇင်းကြီးဆိုတာပါဘုန်းကြီးတို့မဆုံးပါဘူး ရသော်ပြကိုရောမြတ်ခရီးတစ်ခုအသွားမြတ်ရှင်ကိုရောမြတ်ကသိတော်မူတဲ့အဲ့ဒီမာဂန္ဒီရဲ့မိဘနှစ်ပါးဒီကနေ့ကျွတ်တန်းဝင်မယ်အဲ့ဒီခရီးရဲ့အမိမှာရှိနေတယ်အဲ့ဒါကြောင့်သိတော်မူမြင်တော်မူသောကြောင့်မြတ်စွာဘုရားကိုရောမြတ်ကမြေကြီးမှာ လျှောက်သွားတဲ့အခါရှေဖဝါကစစ်တော်ရာကြီးကိုမြေကြီးမှာထင်းအောင်ရှောက်တယ်။ပုံနှံလင်မယားနှစ်ယောက်ကသမီးကအိုးပြီးတော့အရွယ်ကြီးအပြိုကြီးဖြစ်နေပြီ။မာနကြီးလွန်းလို့လင်မယားနေတဲ့ဒီသမီးအပြိုကြီးအတွက်လင်ယောက်ကြားလိုက်ရှာတယ်။သမက်လောင်းလိုက်ရှာတယ်။လမ်းလျှောက်သွားရင်လည်းခြေရာတွေ့တော့မှကြိလိုက်တော့ဟာဒီယောက်ျားကစိတ်ကြမ်းဖြစ်မဲ့ပုဂ္ဂိုလ်ပဲ။ ဟုတ်နာကြီးရအဲ့ဒီယောက်ျားနောက်တော့လျှောက်လိုက်ပြီးတော့သမီးနဲ့ပေးစားရင်ကောင်းမယ်ဘောဘုရားကိုသမီးနဲ့ပေးစားမယ်ခြေရာကြည့်ပြီးတော့စက်ကြမင်းတဲ့ခြေဘွားမှာပါပါတယ်ဆက်လက်ကနာပါအဲ့တော့မိမနဲ့တိုင်မင်းနဲ့ဟဲ့မိမအဒီမဲ့ခြေရာကြီးกว่าဒါစက်ကြမင်းခြေရာမောင်စင်းစင်းဆန်းဆန်းလုံးတော့မြေကြီးမှာခြေရာထင်နေစက်ကြမင်းကြီးအောင်းမွေမနေနဲ့ ဆက်ချမင်းလဲဆိုသေးရဲ့ဘဏမပါပဲနဲ့လမ်းလျှောက်တာဒါဆက်ချမင်းဖြစ်မလားဒါမိမ့်ပါတော့နော်စိုးမှုမိမ့်ပါလေဘဏမပါပဲနဲ့လမ်းလျှောက်တာဆက်ချမင်းဖြစ်ပါမလားဒီလိုအဲ့ဒါနဲ့တစ်ဆက်တည်းနောက်တာအမှားရလာတဲ့စတိုရီတစ်ခုရှိသေးတယ်စတိုရီပေါ်မှာစတိုရီတစ်ခုဆက်လိုက်ဦးမှာလက္ခဏာဆရာတယောက်လမ်းလျှောက်သွား ချီယာကြီးတွေ့တယ်အဲ့ဒီချီယာကိုကြည့်ကြည့်ပြီးတော့လက္ခဏာဆရာကလမ်းလျှောက်တယ်ချီယာကဘာချီယာလဲလို့ဆိုတော့ချီယာကြည့်လိုက်တာအာဒါရှင်ဘယင့်ချီယာဆက်ကြမင်းတော့မဟုတ်ဆက်ကြမင်းဆိုတာသိလားဘယ်သာပြောဘယ်လိုသိလဲမန္လေးကအငိမ့်လူပြည့်ပြောတာနော်ဟဲကောင်ဆက်ကြမင်းဆိုတာသိလားသိပါတယ်ဘယ်လိုကောင်ကိုဘယ်လိုလူဆက်ကြမင်းခေါ်အာဆက်တဲ့အကြာကြီးနေတာလေကောင်ဆက်ကြမင်း အဲ့ဒီလူပြေပြောတဲ့စက်ကြမင်းနော်စက်တဲ့ပါကြာကြီးနေလားအဲ့မရှိဘူးစက်တဲ့ပဲနေရတန်းဆိုဘုမပြေစက်ကြမင်းနေအများကြီးပေါ့ဗျာအေးဘုန်းကြီးရဲ့ဆေးရုံကအဆက်ရုံနဲ့တောင်မှစက်ကြမင်းရှိသေးစက်မောင်းတဲ့ကောင်မင်းစက်ရုံနဲ့အဲ့လိုပြောတာအဲ့ဒါခြေရာကြီးပြီးတော့ဒါရှင်မင်းခြေရာဟာရှင်မင်းဘဏမပါဘဲနဲ့လမ်းလျှောက်တယ်ဗော လက္ခဏာဆရာကခြေရာခံပြီးတော့လိုက်သွားတာအဲ့ဒီခြေရာကဘယ်မှာဆုံးလဲဆိုချုံအကွယ်တစ်ခုမှာဆုံးချုံွယ်လေးကြာရဟိုဘက်လှမ်းကြည့်လိုက်တော့ဟိုလူကမတ်တာမတ်တာဒါဆိုသိရပေါ့ဟုတ်လားလက်ညှိုးနှချောင်းကိုအသုံးချတယ်နေရင်ပြီးအောင်ပြောပြတဲ့တယ်ပြောလို့မကောင်းဘူး မတ်တန်ရပြီးတော့လက်ညှိုးနှချောင်းသုံးချပြီးရက်နေတော့လက္ခဏာဆရာကနောက်ကနေကြည့်တယ်သူကိစ္စရှဲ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 နဲ့မပြီးသေးဘူးလေအဲ့ဒါချောင်းပြီးတော့ကတည်းကြည့်ကိစ္စပြီးသွားတော့ပစိုးလေးပါလေးခါခက်ပြီးတော့လက်ကလေးပါလေးပစိုးနဲ့ပုတ်သားပြီးပြန်ထွက်လာတော့ရုပ်ဆရာခင်ဗျားကိုချုပ်စကားတစ်ခေါက်နှစ်ခေါက်မေးရှင်တယ်ဗျာဘာမေးရှင် ခမရချေအောင်ကြည့်ပြီးတော့ကျုပ်ကနောက်ရောက်ခံလိုက်လာအောင်လုံးလို့ဗျာခမရရဲ့ပါဒလက္ခဏာပြိဿကြီးဘာလက္ခဏာလက္ခဏာဆိုတဲ့စလုံးက characteristic သုံးပါးရဲ့ sign เนาะအမှတ်အသားခေါင်းမှာရှိလို့ခေါင်းခန္ဓာသွားမပြောနဲ့ပန်းမှာရှိလို့ပန်းခန္ဓာသွားမပြောနဲ့เนาะခြေမှာရှိလို့ခြေခန္ဓာသွားမပြောနဲ့
The Golong Bayonyama Ba Amata Shishi, the Golonga Amata Dango Ba Kole, Lekana Kole. Erago Madija Share, Lekana Seya, the Choga, Cheta Lekanago, Uzabi Bido, Druga, Pata. Era Lu Ace, Sambo Yetale, Chikana Seya Ji. Oh, Bama Pilia, the Lam Yan, one is to come, no? Chikanasiyaji. Again, your baker and mother pie, baker nasiyaji now. Dallas, joy, dobby, not Jana said, Yolo Magano, no, Lekanariga, Niaragashi. Edo Lang Yang, Magamu, ya, no, and Peja Biga, Siriangana, Suya, Damasiya, Wadanaga, Tiro Manisiyaji, Liga, then Machilo. Hola. ก็จะฉีกขนาดนี้บาลีลุกออกมั้ยเออครับเนี่ยฉีกแล้วอมตะก็จี้ไปแล้วเค้าเนี่ยชิมเบญพิษจุกก็เอ้อล่ะจ้ะไล่ล่ะเค้าเนี่ยบางอย่างลุกไก่ซ้าเลยเปล่าซ้ํามาเอกันฉีกดอกก็ลักษณะจี้ๆไปเค้าเนี่ยชิมเบญพิษสรุปโหลูกก็บอกเลยจุ๊กซัดถองซ้าเลยฮะถ้าสู้หุบพี่เค้าเนี่ยซัดแท้มาเบยค้างก็ปาเลยตัวชิมเบญค้างก็จุ๊กเว้ยพี่ยอปริตัยเนาะเออซัดแท้ก็ชิมเบญสรุปทิ้งอยู่ติดาจี้หมอกพี่แล้วน้องก็เบิกกายีชว
ရင်ကျိတ်သိမ်မွေ့ရမယ်လူကြီးလူကောင်းတယောက်ဟာချုပ်ခွင်မှာမတ္တရပြီးတော့မတ္တရပြီးတော့အဲ့ဒါလူကြီးလူကောင်းတို့ရဲ့အမှုအရာမရှိဘူးဆိုလို့ချင်းကြီးကြီးကျယ်ကျယ်မဖြစ်ဘူးဗျာအဲ့ဒါဟုတ်လားဒါကြောင့်မေတ္တာသုံးဆိုတာတော့ပဲပြန်ဖတ်ဆရာဦးတော်ရဲ့မေတ္တာသုံးကိုသေချာပြန်ဖတ် NASA Koda Masari Kensi Marita Ji, Soji Da NASA Koda Masari Kensi Tobi Era Tasi Tayeri Trabi on Yote Baye Mahoko Luce Nachipo Yote Baye Mahoko NASA Koda Masari Kensi Magane Amusu ye, the Amu Levi, Chilling Aza Nene Lima, Maluja, Dabiota Nasa Koda, Masri Kenzi, translation da Jonya Pin Chene, a logo, Nene Lima, Maluja, Babi Mele Ye na, when you bury Uba Wade yo. ပြန်ရှိသူတော်ကောင်းကဲ့ရလိမ့်မယ်တဲ့သေသိဉ္ဇဉ်ဖြင့်အမှုလေးတွေကိုကုဏကလို့မတ္တန်ရလက်ချညသိပေါထားလေးတွေဘာတွေမလုံးနဲ့လုံးရင်ရှင်မင်းဖြစ်မယ်လို့ဇတ်တဲ့ကဘယ်ရင်လောက်ပဲပြီးသွားမယ်တကယ်ရှင်မင်းမဖြစ်တော့မေတ္တာသုံးဗျာเนาะ how to apply in daily life เนาะဘုရားရှင်ရဲ့တရားတော်တွေကိုနေ့စဉ်ဘဝမှာဘယ်လိုသုံးမလဲ အဲ့ဒါကြောင့်မို့လို့မြတ်ဗျာကျဲသာသနာတော်ကိုယ်ရင်ကဘာကြီးပါဖြစ်လဲအမှောင်ကျဒီလိုဆုံးမတယ်ရအောင်မလားရအောင်အဲ့ဒါမြင်တော်မူလို့ကဘာကြီးအမှောင်ကျသွားမှာဆိုရင်လို့စတော်ဗျာကြီးတွေကဒီလိုဗျာအဆုံးမတယ်ကိုထိမ့်ဖို့နဲ့ဖြန့်ချီဖို့ဒီသင်းကြီးတွေထောင်သွားတာဟုတ်လားမှန်ပါမေတ္တာသုတ်သည်တဲ့ခௌဒကနိကေရဲမှာပါတယ်မင်းနိကေ ဒီကမေဇိမသာယုဒအင်္ဂုတ္တရခௌဒကဆိုတဲ့နိကေငန်းရမေတ္တာသုတ်ဟာခௌဒကနိကေမှာပါအဲ့ဒီလိုရှိပါတယ်ဒီတော့ဇတ်သေးကရှင်မယင်နဲ့ဂျေနတ်လိုက်ရတဲ့မင်းလောင်ကြီးဟာဘာလုံးမိလို့လဲပြန်ရှိသူတော်ကောင်းကဲ့ရင်မဲ့သိသိဉ္ဇဉ်ဖြင့်နဲ့အကျင့်ကိုကျင့်မိတဲ့အတွေ့အကြုံတကယ်ရှင်မယင်ဖြစ်သေးလား အဲ့တော့စာရီလဲသင်လဲသင်လူနဲ့တထထဲဖြစ်အောင်လဲချက်ပြိတ္တကြီးเนาะအဲ့ဒါမှလူကြီးလူကောင်းဖြစ်လာကြမယ်။ကောင်းပြီအဲ့ဒါကစတိုရီပေါ်မှာစတိုရီထပ်ဆက်လာပြောတာ။
Kunega chia ji biro, bona jiga, da, dame lao mere. Bonama jiga, pa biore. She says in saza ji biore. Eri chia ma selekana, balo, secha mensurado, mane, dodo. Chibuaga, mibi manele do, tingi, mijima, ayatele. Chibu told her that the daviago, nay like the. Chiaga Belobile, Tenyre Tene, Panayali, that Tenido, Shiga, Ayali, Alega, Queen Cogni, Chiamu, Hobu, Chibuavian, Babini, Nini. Elamiva, I've got it, Mount Sensas, I love, no, Chibuavian, Nide, Oguri, ha, Babile, Kamago, Makanza, Ure. Ela Kairo, yet Lekana, Janga, no Java, eh. Oda ye lekana jani ya bai shi cha chewa bi ni de pogo ha ba phet kama go ma khan sa bu ma ai ri lu nau lai le be tamae long phit ma ma hou bu ma mai ma ga taung ta twa de da bi ma ma shoe bu lai cha de ya thib bin yei twa twi la ba be twi lai yo mya so bya ko ro mya che so khong so de ko long chi bi do ดาตะแม่ล้องอภิพ้ามาเว้สู่ปุญญายีก็ช่อตาตะมีจ้อเลยตันซาเส้นพี่รอขอตั้วตะโกใจญาใจมะล่ะสู่พี่รอยาสอพะยาก็ตุตะมีใต้ไปเล่ถะป้องใต้มาเมอาจารย์ช่อเล่ช่อเล่พะยาไม่นาโกตูรอเว้เปียวเมเฮ้มากันดีปุญญางัดฉิบวามามะเส้นนี่นิมิโลปีนี่เรอะขันญูมาพะยาเลยบะนะมะบาเว้ล้างช่อตาโก ชีบัวมามะเส้นนี่เนมิโลปีนี่เดอะขันญูมามิตรมีอช้อก็ลั่นพี่တော့ปดตะบีซีไปเมย์สู่ตอกไอ้มะเส้นดีไดท้าเมย์กว่ามิตรมีปดตะซีจ้อดางั้นเล่มะคันไหนมะเส้นอญิอจีเดญิธีดามิตรมีเวเยเซ่ๆเปล่าวินกองเนี่ยมามะเส้นนี่อปี้กว่า เอ้อแล้วมะเส้นปี้นี่แหละวินกองนี้ชื่อนี่แหละดีมิ้งมาก็มิ้งโนอลั่นเปลี่ยนน่ะกะมะเส้นโอ้กูอลုံไปพี่တော့บะจีปั้นปั่นลาดุโลเวฮะโหกองมาใส่ซูให้ถ่าเลยสมุทรีบาตะควินลงงางาโกอลั่นซ้องลุเปียวเลยดีโกระมะสีจ้ามางาโกมะเส้นโอ้ลุเปียวขันยะเอริมาญูราเนาะนาวซ้องจ้าတော့ก้อตันดีปี้ อุตตินะเมญจะมีพยาอภิเอยောက်တော့กะเลซ้าฉีดาเอ้อล่ะพยาရှင်โกตันนี่ဝင်တော့บ่าลุดาโกรงอ่ะอญูเนี่ยฉะอะโมตมะฤไปสันไปပြီးတော့แกเนี่ยပြည့်1 มากานิยุทธมตุอตนเปญพญาก็ไม่ไฉ่ตาเจ้าพญาก็ไม่ไฉ่ตาရှင်းသွားပြီเนาะมากานิยุทธมตุอตนเปญพญาก็ไม่ไฉ่ตาเจ้าตามาวรีก็ลุฏฐาฤကိုกွယ်กยุตมะเมียนสวาไส้เตโลตามาวรีเนี่ยเมนมี 900ကချင်းကပြီးတော့ဆွမ်းလုတ်ကျွေးအဲ့လိုတပက်ကအလွန်အကျွံလုတ်ကျွေးလီလီဟိုတပက်ကဘာဖြစ်လိမ့်လဲအာမနာလို့ဖြစ်လိမ့်လေအဲ့ဒီအကြောင်းလေးကိုဆိုထားတဲ့စာပါဗျာကျန်တာတော့မဖြူပြီးပဲဆက်ဆိုခိုင်းအောင်တူကသူတို့သားမိကအဆိုတော်ဟုတ်ဗျာဘုန်းကြီးတို့ကအဆိုတော်မဟုတ်ပါဘူးအဲ့တော့ဘုဆိုင်ကြီးကအဲ့ဒါကိုငယ်ငယ်တော့က เบนามันไม่ได้บอกตั้งจิตมีโตโตทรลิยะตามหากันเนี่ยยุทธมาตุอตินเปียกะไม่ไฉ่ตาจ้องตามาวรีก็ลุฏฐาฤကိုกွယ်กยุตมินเมียนซอไส้เลยโตตุเหลงโกตั้งกะไต่ได้ပြီးတော့พญามะไก่โกรอเมียจีโกกွယ်เส้นสู่เยยุทธ์เด้โตติโลสู่ท่าดิบาติเมียเนี่ยโพสิญีโตป่วยมา เอ่อล่ะတော့ပြန်ပြောင်းပြီးတော့ရှားပြီးတော့နားထောင်ပေါ့ဗျာဘုန်းကြီးတို့အဆုံးနဲ့မရတော့အဲ့ဒါသာမဝတိမာဂန္ဒီနဲ့ဥဒိနမင်းတို့ခုတ်ဆုပ်တရာတို့ဒီ၄ယောက်ဟာခွဲလို့မရတဲ့တဘာဝ
Kalau mayare sana ni, dekat ni kau zodra lo, boyiru, jono ni. Di lo, dia mungkin kami kau zodra ha, baru ye perindai si bab seni bilas sura, senarai, payane tadana tangga, ada abiru jinure tamawri kau sone minami ngaya do I Allah uju, tu tapi. Tamawari Mibiyaji go nezen pando seyare alawa jwede jichon bawa. Khaili le kone jichon le pshet. Dumya sabiyashin goro miya tamma teya belu nabiro bha teya rudi yala dhale sure abbaing lego dhabaing chiyao. Gomya sabiyah gotambi yauda benawa. Gowa, no? อาตาธนะตะไม้มายาสาวะกุเนกอเสสโซอจิงมองนี่โกล้นพี่တော့กอตัมพี่ยောက်โคตกะตะเถโกโคจาโคติตายงจองสะโกกุฑะตะเถโกโคจาโกกุฑะยงสะมาวาริกะตะเถโกเตยหอมาวาริกะยงจองสะโหจองได้จีดิจีเจต้องได้จองได้กะจีดิตะจองพี่ตะจองตะเล่สิตะเล่ตะเรนต้องพี่တော့เตยหอเอ้อน่ะตะคูโดนี่ ตามาวรีเยชวยนั้นတော့ကိုနေစဉ်တဲ့ပြိတ္တာကြီးပန်းနေစီမံပြီးတော့ပို့နေရတဲ့ပန်းသေးကြီးရဲ့အိမ်မှာဘုရားနဲ့တန်ခါကိုပင့်ပြီးတော့ဆွန့်ကတ်တယ်ပန်းသေးကြီးတယောက်ရဲ့အိမ်မှာပန်းချံပိုင်ရှင်တယောက်ရဲ့အိမ်မှာဘုရားနဲ့တန်ခါကိုဆွန့်ကတ်တယ်အဲ့တော့ခုစုတ္တရာမျိုးသမီးကလည်းအဲ့ဒီအိမ်ကပန်းကိုပဲပုံမှန်ဝဲဝဲပြီးတော့ ပန်းဝယ်လာတဲ့ဒီကြုံမကလေးခိုးစုတ်တာကဘောဓဘာတည်တယ်။မြတ်စွာဘုရားဟောသမျှတရားကိုတလုံးမကြံအကုန်သူမှတ်မိတယ်။ အဲ့ဒါကအဟောစရာကောင်းတာကြည်ကြုံပေမဲ့ဘုရားတရားကိုဘာဖြစ်လဲအကုန်လုံးမှတ်မိသွားတယ်အဲ့ဒါကိုအထက်ကထာမှာပြောတယ်သူရလိုက်တဲ့သောတပတ္တိမဉ္ဇဏ်ဘုညံသည်တဲ့ပဋိသံဓိတဉ္ဇလေးပါးနဲ့တွဲရတာတဲ့အဲ့ဒီလိုပဋိသံဓိတဉ္ဇရတဲ့ပုဂ္ဂိုလ်မျိုးကိုခေါ်တယ်သိက္ခာပဋိသံဓိတာစာပေမှာခေါ်တဲ့အခေါ်အလုံးပြောပါလေ သစ္ခာပဋိသံဓိတာသောတာပန်တဂရကအနာဂံဒီသုံးယောက်ပဋိသံဓိတာညာကိုရရင်သစ္ခာပဋိသံဓိတာယန္တာရှင်မြတ်တို့ပဋိသံဓိတာညာရရင်တော့အသစ္ခာပဋိသံဓိတာခေါ်တယ်ပဋိသံဓိတာဆိုတာကပရိသတ်ရေဖောက်ထွင်းပြီးတော့သိနိုင်တဲ့ညာလို့အဓိပ္ပာယ်ရ discriminated wisdom called ခွဲခွဲချာချာပိုင်ပိုင်ချာချာဆုံဆုံဖြတ်ဖြတ်သုံးသုံးတတ်တတ်သိတတ်တဲ့ညာမျိုးလုံလုံထွေထွေနားလေတဲ့ညာမဟုတ်အထအနန္တိမေကိုထိုးထွင်း၍ပိုင်ချာ၍သိမယ်ဓမ္မပါဠိတရတိကာကိုပိုင်ချာ၍သိမယ်နိရုဒ္ဓိပရိသတ်ဓဓပုပ္ပဝစ္စရီကိုပိုင်ပိုင်ချာချာသိမယ် ปฏิภาณปิงโกญญ์อาภิเษกแลโตตุยิติเมโตตุยิติบ่มันเนမျိုးละอัตถปริตัมมีราธรรมปริตัมมีราณีรุฏฐิปริตัมมีราปฏิภาณปริตัมมีราโลปริตัมมีราญญ์4บาตောตัปปัญญะตาရှိသေးတဲ့ปั้นเสร็จတဲ့จုံมะ4ခါရှင်သာတိပုဒ္ဒါရှင်အာနန္ဒာတို့ရတော်မူသောปริตัมมีราญญ์นี้4ခါကိုရသွားတယ်တဲ့ပြိတ္တာကြီးเนาะ
အဲ့ဒါမျိုးကိုအမျိုးသမီးတွေအားကြပါလို့ဘုန်းကြီးတို့ကဒါအလေးအနက်တိုက်တွန်းတယ်တော်ပြူသူတို့မိသားစုပို့ပြီးတော့အားကြစေခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့မိဘတွေကဟာဓမ္မဓာတ်အပြစ်အဝပါတဲ့မိတွေပါတယ်ပဲ။အဲ့တော့ပရိသတ်မိတ္တညာ၄ပါးရှားသည့်အားလျော်စွာတရားတွေအကုန်မှတ်မိတယ်။ဖခင်နဲ့ဗန်ဃာတို့ပြန်သွားတော့မှသူပန်းဝယ် ပန်းဝဲပြီးတော့ပန်းတောင်ကြီးရွှဲပြီးတော့ရွှေနန်းတော်ပြန်လာထူးသွားပြီပရိသတ်ကြီးပြောင်းသွားပြီဘာပြောင်းတယ်လဲဆိုတော့ရွှေနန်းတော်ရောက်အောင်မပြောလိုက်ကြဘူးရွှေနန်းတော်လည်းရောက်ကြရောက်သာမန်ပရိကိုပန်းတောင်ကြီးနဲ့ပန်းနေပြင်ဆက်တော့သာမန်ပရိကကြည့်ပြီးတော့ဟဲ့ခြေသမီးခုတ်ဆုပ်တရာနေယူလာတဲ့ပန်းတွေကဒီကနေ့20ဖြစ်နေပြီတဲ့ပရိသတ်ကြီးပန်းနေ နှစ်ဆဖြစ်ခါတိုင်းတော့အဲ့ဒီပန်းရဲ့တဝက်တဝက်ပင်းရတယ်။သာမန်ဝရီကနေတဲ့ဟဲ့ရှင်မဘယ်နဲ့ကြောင့်ဒီကနေ့ပန်းနေ20များလာတာလဲ။ပန်းတွေကြီးကနင်းကိုပန်းနေပို့ပေးလိုက်သလား။ဆိုတော့ပရိသတ်ကြီးဝန်ခံပြီတဲ့။ဘာဝန်ခံတယ်လဲလို့ဆိုတော့ယခင်နေတွေတော့ကရသော်ဗျာတရားကိုလည်းမနာရသေးဘူး။တရားသူ တရားမြတ်လေမရသေးဘူးအဲ့ဒါကြောင့်ရှင်းရှင်းကပန်းဝယ်တာဟာအရှင်မသာမန်ဝရီပေးလိုက်တဲ့ပိုက်ဆံကိုတဝက်ပဲဝယ်တယ်တဲ့သာမန်ဝရီကဘလောက်ပေးလိုက်လဲဆိုတော့၈ချက်၈ချက်ပေးလိုက်တယ်သူကသာမန်ဝရီကိုပန်းဝယ်ပြီးတော့ဆက်တာဘလောက်လေးချက်ဖို့လေးချက်ဖို့ပဲဆက်တယ်လေးချက်လေးချက်ကိုအမြဲတမ်းသူကအိတ်ထဲထည့်ထားတယ် ဒါရှိတော့ကလေရှိတော့ကနော်ဒီကနေ့တော့ဓာမျိုးတွေရှိပါဦးနဲ့ဒူပါလေနော်ဒီတော့50%သူအိတ်ထဲထည့်ပြစ်တာမနေဘူးလားရှင်းချက်ပေးလိုက်တဲ့မိဖုရားကြီးပေးလိုက်တဲ့ပန်းဘိုးကိုလေးချက်ဖို့ဝယ်ပြီးတော့လေးချက်ဖို့ဝယ်လေးချက်ဖို့အိတ်ထဲထည့်တယ်ဆိုတော့ဒီပန်းနဲ့ပတ်သက်ဒီဖလောင်ဝါ project ပေါ့ဗျာဆိုကြပါစို့ဟုတ်လားဒီဖလောင်ဝါ project ကြီးတစ်ခုလုံးကို 50% သူ ไอ้แท้ๆท่าน่ะฮะไดซอกาซีบ่เนี่ยฮอดล่ะเออโปรเจกต์ตะคู่ๆไอ้หลูตาผิดเนี่ยเนาะคั่นย้อไปด้านดีอ่ะไม่ล่วยมุเนาะเอ้อเราจะบุงยีรู้สุตองมาดิไดบี้เยวันนั้นนี่อกงหลุต้อตะบันด้วยจีผิดไปสิโหลสุตองโปรเจกต์นี่ธรรมะอเปี้ยเนาะ ခုတော့ဘယ်နှပါဆင့်လောက်ပဲတန်းဒီကရလည်းမသိဘူးပါဆင့်တိတ်ခံများများကတော့ခုစုပ်တရာရဲ့ထုံးတာကြည့်တဝက်ချနောက်50%တွေ့သွားတာပဲအဲ့လိုရှိသွားတယ်ညာဒါရှိတော့ကရှိတာပါခုတော့မသိတော့ဘူးဘယ်လိုလဲမသိဘူးအလားအဲ့လိုဖြစ်ကုန်ဟေးအဲ့ဒါကိုဝန်ခံနေတဲ့ကျွန်တော်မှရှိတော့က လေးချက်ဖို့ခိုးခိုးထားပြီးတော့လေးချက်ဖို့ပဲဝယ်ဝယ်ပေးတာပါဒီကနေ့သောတ္တပတ္တိမဲ့ဖြင့်နိမံကိုမြင်ပြီးတဲ့အတွက်ကြောင့်မို့လို့ဇမမခိုးတော့ပါဘူးမိဖုရားကြီးအတွက်ရှိချက်ဖို့အပြစ်ရာဂိုင်းနှောင်းပြဝယ်ပြီးတော့ပန်းဆက်ပါတယ်လွန်ကျူးမိတဲ့အမှုကိုပရိသတ်ကြီးအရိယာသူတော်ကောင်းဟာဖုံးမထားဘူးနော်အဲ့ဒါယရဏသုတ်မှာပဲပြန်ဖတ် နာသခௌဒမသရေကိဉ္စီကိုပရိသဘယ်လိုသုံးချမယ်ဆိုတာပြောထားပြီးပြီကိုယရဏသုတ်မှာတလုံးလောက်ဖတ်ကြည့်ပေါ့ကိဉ္စာပိသောကမ္မံကရောတိဘာပကံအရိယဖြစ်ပြီးတဲ့ပုဂ္ဂိုလ်ဒီမကောင်းမှုတစ်ခုခုကိုပြုမိသည်ဖြစ်အာကာယေနဝါစာဥဒ္ဒစေတသာဝါကိုယ်နဲ့နှုတ်နဲ့စိတ်နဲ့တစ်ခုခုမကောင်းမှုကိုပြုမိပြောမိကြံပြီးလို့ရှိရင် ပါတယ်လေကိစ္စပိသောကမံကရောတိပါပကံကာယနာဝါစာဥဒ္ဒစေတသာဝါရှေးကိုဆက်စမ်းပါအဘဘသောတတ္တပရိစ္ဆာရာယအဲ့ဒီမကောင်းမှုကိုဘယ်တော့မှမဖုံးတော့ဘူးတဲ့အရိယသူတော်ကောင်းရဲ့ဂုံးကြီး အဘဘသောတတ္တပရိစ္ဆာရာယအဘဘတံဒိဋ္ဌံပဒတ္တဝုဒ္ဒ
Pajang Magamu Lunjubi Mapono the Lensalu Shiji. Dada Badi Mepje Nimango Mimbilu. Pajale? Dada Badi Messine Nimango Mimbide Turo Kanga Lunjumi Magamu Shini Dubarele. Mapono very honesty, Yuda Wabi, Redai. No? Chichon Dioye Yuda Muka. Mimiaji Edwe, Deni, Deni, Malabala Kava Pietale. Lee Chapo, Lee Chapo Kava Piet. That Duga Bangi, the Dong, May Duga Authority Sire, Mima, oh, voila. Garibongas of the Project Kenya, Ludiava, Elu Yuda, eh? Then you do a block Kava Pietale, oh, Tabuji, the Valet, Dui, Biro, oh, Alo. ก็ดาบันพี่อ๋องจิ่นแหนจะบาสิสู้เวต้องแหนเนี่ยบ่มาตัดเลยเอ้ออมยุทธมิยีอ่ะเนี่ยบ่ฮู้อมยุทธาจีอ่ะเนี่ยดีแท้ป่าตัวล่ะโปรเจกต์นี่คําญาญญาก็อมยุทธาฤกไก่ท่าเราโหเนี่ยลั้นเบิกก็มอเตอร์การ์ดฤกูลั้นอะต้องอยู่ภิ่นลั้นบ่มาโหลั้นอกอกขนเล้อ အမေမြို့သမီးလေးတွေကောက်ကောက်နေတာတွေ့ပါတယ်ဂရေကြီးတဲ့ပရောဂျက်ကြတော့အမျိုးသမီးသိပ်မပါအမျိုးသားကြီးကြီးပဲအဲ့ဒါကြောင့်တို့လည်းပဲတက်ကတော့သောတာပန်ဖြစ်အောင်ကျင့်နေကြပါစေနှစ်ကလည်းပဲမတော်တဆလွန်ကျူးမိရင်ခုတ်ဆုပ်တရားလို့ဖြောင်းညွှန်ကြီးဝန်ခံတော်မူနိုင်ကြပါစေဒါလေးတွေဆူတောင်းနေရနော်အဲ့ဒါတန်းကြီးအတွက်ဆူတောင်းပါလေသာသနာတော်အတွက်လည်းပဲဘုန်းကြီးတို့ဒါဆူတောင်းနေရနော် Dhamma is very powerful to alleviate the value of a life. Bhavaya tambo go di dhamma ga ni, mien bheera. Era yao nika tadana ra dhunga ye dhinga lujiri yo, yasiliva dhagari yo, alo mimiru ya nilong dhare maya.